ဆွန်လာကလေးကမိုးခမှုကြောင့်ကလေးတူအပါအဝင်လူ6ဦးသေဆုံးခဲ့ပြီးလူပေါင်းထောင်ချီရေပြတ်တောင်းနေတဲ့၎င်းရဲ့အရှေ့ပိုင်းပြည်နယ်ပပူအာတို့အရေးပေါ်အကူအညီများပို့ဆောင်ခဲ့တယ်လို့တာဝန်ရှိသူများကဩဂုတ်လ1ရက်တွင်ပြောကြားခဲ့ပါတယ်။သဘာဝပတ်ဝန်းကျင်ဆိုင်ရာတာဝန်ရှိသူများကမိုးခေါင်ပြီးအလွန်မင်းအေးတဲ့ရာသီဥတုကြောင့်ကောက်ပဲတိနှံများပျက်စီးမှုအတွက်ကမ္ဘာလုံးဆိုင်ရာအပူချိန်မြင့်တက်မှုများနဲ့ဆက်နွယ်တဲ့အဲနီနိုရာသီဥတုဖြစ်စဉ်ကိုပြည်တင်ပြောကြားခဲ့ပါတယ်။တီမီကနေလာဗန်ကန်စီနေမျိုးများအကူအညီများအလုံးကိုဖြန့်ချီပေးခဲ့တာကြောင့်တော်လာရုံများတွင်ပလာများဖြစ်နေရလို့လူမှုရေးရဝန်ကြီးဌာနမှအကြီးအကဲအရာရှိအေဒရီယန်နက်စ်အယ်လာကဆိုပါတယ်။အသင့်အစားအစာထုတ်ထောင်နဲ့ယာနဲ့ခြည်တဲ့ယာယီတဲများနဲ့ဆောင်များပါဝင်၎င်းဒေသကိုအကူညီပေါင်း18တရမတတန်ကိုပို့ဆောင်ခဲ့တယ်လို့ဆိုပါတယ်။ဆိုရတဲ့ယာတိဥတုကြောင့်အဆိုးဆုံးခန်းစားနေရတဲ့ဒေသများတို့ရောက်ရှိနိုင်ရန်ခက်ခဲလျက်ရှိပါတယ်။